မင်္ဂလာပါရှင်အမေရိကန်နိုင်ငံ Los Angeles မြို့လက်ပွန်ဒီစီတီမြန်မာဗုဒ္ဓဘာသာဘုန်းတော်ကြီးကျောင်းမှာ2009ခုနှစ်ကစပြီးမန္တလေးကစက်သတင်းစာနဲ့အလေး organizer အဖွဲ့တို့ကနှစ်စဉ်ဥဆောင်ကျင်းပခဲ့တဲ့စီမီတထောင်ပန်းတထောင်တစောင်းနိုင်ပွဲတော်ကိုတစ်နှစ်တည်းတစ်နှစ်ပုံမစီကားစွာကျင်းပခဲ့ပါလေ6ချိန်မြောက်စီမီတထောင်ပန်းတထောင်တစောင်းနိုင်ပွဲတော်ကိုရခိုင်နှစ်များလို့စီစီကားကားနဲ့ကျင်းပတော့မှာဖြစ်တာကြောင့်မလို့Los Angeles မြို့မှာနေထိုင်ကြတဲ့မြန်မာပြည်ပွားများနဲ့ယင်းဤယဝင်းမှာနေထိုင်ကြတဲ့တိုင်းရင်းသားညီကိုမောင်နှမများအားလုံးတခဲနဲ့ကြွယ်ရောက်ချီးမြှင့်ကြဖို့ခင်မင်းရင်းနှီးစွာဖိတ်ကြားအပ်ပါတယ်ရှင်။အခမ်းအနားကျင်းပမဲ့2014နိုဝင်ဘာလ10ရက်နေ့နဲ့9နာရီမှစပြီးအလှူရှင်များစုပေါင်းလှူဒန်းကြတဲ့ပန်းမျိုးစုံကိုလှပစွာပြင်ဆင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ပန်းထုံးဝါနာပါသူများလုံအားဒါနကူညီနိုင်ကြောင်းဖိတ်ခေါ်အပ်ပါတယ်ရှင်။ထို့သူပဲပြက်စီမီနဲ့စီမီအလားစင်ရီကိုအမျိုးသားများကဥဆောင်တက်ဆင်ကြမှာဖြစ်ပါတယ်။တစ်နှစ်တည်းတစ်နှစ်ပုံမစီကားလာတဲ့6ချိန်မြောက်စီမီတထောင်ပန်းတထောင်ပူဇော်ပွဲအခမ်းအနားအစီအစဉ်ကိုညနေ9နာရီမှစတင်မှာဖြစ်ပြီးစီမီပူဇော်ခြင်းဘုန်းတော်ကြီးများအားလူဝဲဝိသုများဆက်ကပ်လှူဒန်းခြင်းအမှုမောဒနာတရားတော်နာခြင်းကျောင်းဝင်းတစ်ပတ်စီမီနှင့်ပန်းများကင်ဆောင်လှည့်လေခြင်းလမ်းရောက်ကြသောမြန်မာပြည်ပွားအပြည့်အစုံများအားဆရာတော်ကြီးများကျောင်းဝင်းတွေစိုက်ပျိုးထားတဲ့ organic ဘူးသီးကျော်နဲ့အတူမောဟင်သာကိုကြီးခောက်ဆယ်ကြာစံကျော်နဲ့မြမရိုးရအစားအစာတို့ကိုစတူဒီတာချွေးမွေးအခမ်းအနားဖြစ်တာကြောင့်မလို့အစားအသောက်လူတန်းချက်ပြုတ်လူတန်းတို့သူများတစ်ခါသုံးပကံများခွဲ zoom ခင်းရင်းပြည့်စင်မီနဲ့စီမီလူတန်းလူသူများဒီမန်လေးကစက်ဖုန်းနံပါတ် 626-936-6339 LA Organizer ဖုန်းနံပါတ် 114-263-2963 တို့ဆက်သွယ်လူတန်းနိုင်ပါတယ်ရှင်2014ခုနှစ်နိုဝင်ဘာလ10ရက်နေ့ညနေ9နာရီမှာလက်ပွန်ဒီစီတီမြန်မာဗုဒ္ဓဘာသာဘုန်းကြီးကျောင်းကိုကြွားရောက်ခဲ့ကြပါနော်